မိမကြီး ရှင် ငါတို့ခီးသွားမှာဆိုတော့သမီးလေးကိုမင်းတူဦးကြောင်ကြောင်ကောင်းနဲ့စိတ်မချဘူးကွာငါတို့ဘာလို့ကြရင်ကောင်းလဲ အဲ့ဒါမြန်ယောက်ျားရဲ့ချစ်တငယ်ချင်းကိုစိုးကူညီတောင်းလိုက်လေအခုခရီးသွားတဲ့3-4ရက်ကိုလို့သမီးလေးနဲ့အတူလာနေပေးပါ ဖြစ်ပါမလားကွာ ဩ तू ကလူယိုကြီးပေါ့စားသူ့မှာဘာကိစ္စမှမရှိတာအခုညီတောင်းလို့ရမှာပါယောက်ျားရဲ့ အေးပါကွာ ဘူးမကောင်းရင်တောင်ကြပန်းတောက်ရတယ် ဟိုတမီးအိတ်တော့မယ်နော် အော်အေးတမီးလေးနေတော့အေးအဲ့ကနေအားရှိတော့လူတွေတော့ဒီမှာအေးလိုက်တော့ပါကိုပလာမယ်ကိုပလာမယ်ဝိရလည်းချင်းရတော့ပါဆိုတော့ကိုပလာမယ်တော့မရဘူး ဟိုမိုးရရရပြီမိုးတွေ့တယ်အတမကြောက်မပါဘူးရ မ